မြောက်ကိုရီးယားရဲ့ထောက်လန်ရေးဂျိုတူလွှတ်တင်ခဲ့တာဟာမိမိကိုယ်ကိုခုခံကာကွယ်ပံ့ပိုးကိုကျင့်သုံးတာဖြစ်တယ်လို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ကပြောပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့ကမြောက်ကိုရီးယားဟာသူတို့ရဲ့ပထမဆုံးထောက်လန်ရေးဂျိုတူကိုကမ္ဘာပတ်လည်အတွင်းလွှတ်တင်ထားနိုင်ခဲ့ပြီလို့အသိပေးထားပါတယ်။မြောက်ကိုရီးယားရဲ့ထောက်လန်ရေးဂျိုတူလွှတ်တင်ခဲ့တဲ့လောက်ရဟာကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုဖောက်ပြတ်ခဲ့တာဖြစ်တယ်လို့နိုင်ငံတကာကဝေဖန်ထားတယ်လို့ပက်တင်းဒွန်ကြီးအစီအစဉ်နဲ့ပတ်သက်တဲ့ဤပညာအသုံးပြုမှုတွေကိုတားမြစ်ခံထားတာပါ။ကောင်းဆောင်ကင်ဟာနိုင်ငံရဲ့အမျိုးသားအာကာသနည်းပညာစီမံခန့်ခွဲရေးဌာနကိုတွားရောက်ပြီးအာကာသသိပ္ပံပညာရှင်တွေနဲ့နည်းပညာရှင်တွေကိုချီးကျူးဂုဏ်ပြုခဲ့တယ်လို့ဂျိုတူလွတ်တေမှုကိုရန်လိုတဲ့တပ်ဖွဲ့တွေရဲ့အန္တရာယ်နဲ့လှုပ်ရှားမှုတွေကိုရင်ဆိုင်ဖို့ပြောခဲ့တယ်လို့ KCNA ကဖော်ပြထားပါတယ်။ဒါအပြင်ထောက်လန်းရေးဂျိုတူတွေပိုင်ဆိုင်တာဟာမိမိကိုယ်ကိုခုခံကာကွယ်ပံ့ပိုးအတွက်အပြည့်အဝချေသုံးတာဖြစ်တယ်လို့မြောက်ကိုရီးယားရဲ့လက်နက်ကန်တပ်ဖွဲ့တွေအနေနဲ့ရှင်းတန်းဖို့မဖြစ်နိုင်ဘူးလို့လည်းကောင်းဆောင်ကင်ကပြောခဲ့ပါတယ်။မြောက်ကိုရီးယားရဲ့ထောက်လန်းရေးဂျိုတူဟာရုရှားနိုင်ငံကိုအမြောက်ကြီးတန်းတဲ့ချီထောက်ပံ့ပေးခဲ့တဲ့သဘောတူညီမှုရဲ့ဒဇယ်တစ်ပိုင်းအဖြစ်ရုရှားရဲ့နည်းပညာအကူအညီတွေပါဝင်နိုင်ပွဲရှိတယ်လို့တောင်ကိုရီးယားတာဝန်ရှိသူတွေကဆိုထားပါတယ်။ရုရှားနဲ့မြောက်ကိုရီးယားနိုင်ငံစလုံးကလက်နက်သဘောတူညီမှုတွေကိုညှင်းဆို့ထားကြပြီးမဲ့နိုင်ငံအပြန်အလှန်ထောက်ပံ့ကူညီမှုတွေကိုလှုံ့ဆော်ဖို့သဘောတူညီထားကြတယ်လို့သိရပါတယ်။လက်ရှိမှာတော့မြောက်ကိုရီးယားရဲ့ထောက်လန်းရေးဂျိုတူဟာကမ္ဘာပတ်လည်အတွင်းဝင်ရောက်လာတယ်လို့ယူဆထားကြပြီးမဲ့ပုံမှန်အတိုင်းလက်ပတ်မှုရှိမရှိစောင့်ကြည့်ရမှာဖြစ်တယ်လို့တောင်ကိုရီးယားဘက်ကအသိပေးထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှမြန်မာကိုကားပြီးတင်ဆက်ပေးထားတာပါ